မင်္ဂလာပါရှင်2021ခုနှစ်စက်တင်ဘာလ28ရက်နေ့စနေနေ့ညနေခင်းတိုင်းများကိုတင်ဆက်ပေးပါမယ်ရှင်နိုင်ငံပြောက်သွားနိုင်တဲ့အန်ယူဂျီမလာလာကြောင့်ပီဒီအန်နဲ့တိုင်းနာလက်နက်ကိုင်တွေလက်နက်စွန်ပြီးနိုင်ငံရေးပြည်ထောင်နာဖြည့်ရှင်ဖို့ဖိတ်ခေါ်တယ်လို့အကြံဖက်ဆွန်မင်းတို့ပြောဆိုရဲဆိုတဲ့တဲ့တင်ဒီပေါ်မျိုးရှိခမရ900တုံးနဲ့ခမရ900လစ်တရင်တွေကိုတရားနာနေကအပိတ်သက်တင်ပိုက်
ပြောဆိုလိုက်ကြောင်းသူတို့ရဲ့ဝါဒဖြန့်မီဒီယာတွေကသတင်းထတင်းရရှိပါတယ်ရှင် စစ်ကောင်စီရဲ့ဝါဒပြန်တရင်မီဒီယာတွေမှာတစင်အကြံဖက်ဆောင်မင်းထွန်းကအခုလိုရှင်းလင်းပြောဆိုလာတာဖြစ်ကြောင်းသိရှိရပါတယ်စက်တင်ဘာလ26ရက်နေ့ညပိုင်းမှာစစ်ကောင်စီကပီဒီအက်တွေနဲ့တိုင်းရင်းသားလက်နက်ကိုင်တွေအနေနဲ့လက်နက်ကိုင်လမ်းစဉ်ကိုဆွတ်လုပ်ပြီးပါတီနိုင်ငံရေးလမ်းကြောင်းရွေးကောက်ပွဲလမ်းကြောင်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းအသုံးပြုပြီးဖြေရှင်းတဲ့လမ်းကြောင
ပြည်တွင်းစီလုံးညညရေးဆိုင်တဲ့နေရဲ့နိုင်ငံမှာပြောက်ကွယ်နိုင်ကြောင်းသူကပြောဆိုပါတယ်ပြည်တွင်းစီလုံးညညမှုဆိုင်တဲ့နေရဲ့နိုင်ငံကပြိုင်ဆိုင်မှုတွေအကြောင်းမှာနိုင်ငံမှာပြောက်သွားနိုင်တဲ့အထိအနေအထားကြီးမှလာပါတယ်ဒါကြောင့်လည်းပြည်တွင်းညညမှုကိုဦးတည်ပြီးဒီကြေညာချက်ထုတ်ပေါ်လာရခြင်းပဲဖြစ်ပါတယ်လို့ဆွန်မင်းထွန်းကဆိုပါတယ်အကြံဖက်စကောင်စီကအဲ့ဒီလိုကြေညာချက်ထုတ်
Ma, Lasho Mugulaga, Yamani Yeni Baima, Pagan Gulaga, Sakai Nine Gambulum, Maguira and Twenty Jiwari Abawe, Nanga the One, Lay in a Bomja Murillo Samkea, P. Duretica, this on Mumia, Pipokea, Jam, the Nayashi Varisham. Now that the end of Bob Nene, Champion and Yabine, the Bomb Unit, his eyes, second year, a man Iya Dome, a man Iya Lee Chimian Dayen, Kama Yang Iya Dome, Kama Yang Iya Lee Dayenigo, the Antam Roti and Liga, Satan Malana Sakoniani, Manet Soma, a beat that thing so nice down, Simian, the name Yamidi Tanga, the name Ashi Varisham, Kama Yang Iya Dome Dayengo, they might not be Pijam, Dida Cantone, Dida Rent and Tanari, Popia Chane Patabi, Simian, the name Yamigo, Mimia Yam. How day, the Kumahogu, Tibo Man, Nasadom, Kalaya Nasadom, the Bay Janora, Naya Dong, Naya Lily, Timanabo, a Peter Janoruba got hints of like below, same me being the name Yamiga Piovari, Tibo Ma, second city, Tayan Donku, Janiyama, Tayan Nakugo, Tayan by Nami Pede Adre, now some Janiyan, and Manasadom, Chilian Tayan, Kalaya Nasadom, go Taman, Tayan Baga, Tibo Munedre, and second city, Tayan Tana Jodi, Gains and Doma Pibi. Legend that can Kalaya Nasato Mali, Yamanika, Taiwan Sepiani, Dam Dirak and Uga Pio Barim. The Lali Pio is open she do Lui Uga, the Bon and Anchoma, Taiwan Sepiani, Dam Pio Bime, the Boshi second to Tay and the Cho, Tay by Nambugo, a team of Pio Nai Bulu, Duga Yamani Mapio Jake Barim. The Lali and Nene Leshima, the Bomuko, Tay by Tains of Taga, Yakun Nesola, Nasomba Masa Ting Hede, the town is up once a singer to the Abima, Nancho, Mogo, Mome, Jang Mene, the Bomuriko, BDFD, Mahamed, the dinner to Tay by Tajam Tishia Barim. Eri now Nancho Mune, Dam Kanshi, Legend, Sit and Miao Tayene, the Bom. ညနေရှိလက်ချံတည်ရင်၃ရင်ကိုအပိတ်တက်တိမ့်ပိုင်နိုင်ဖို့ဆက်လက်ထိုးစစ်ဆင်နေတာလည်းဖြစ်တယ်လို့တင်ရရှိပါတယ်ရှင်။နောက်ထပ်တင်ရင်တပုံအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှုမြို့ကိုMMDAA ကမတိမ့်ပိုင်မီထွက်ပြေးသွားခဲ့တဲ့အမှတ်ခွန်းနဲ့ဆက်တွေ့ရတဲ့စစ်ပြေးတည်ရင်မှုဒုဗိုလ်မှုကြီးညီညီထွန်းကိုတည်ရန်ချမှတ်နိုင်တဲ့တမရော အရေးယူဖို့ရှိနေကြောင်းတပ်တရင်ရမြထံကတင်ရရှိပါတယ်ရှင်။လာရှုမြို့နယ်အခြေစိုက်အမှတ်ခွန်းနဲ့ဆက်တွေ့ရေးတမ်မှာတည်ရင်မှုဒုတိယပုံမှုကြီးညီညီထွန်းဟာလာရှုမြို့ကိုMMDAA ကစတင်တိုက်ခိုက်ခဲ့တဲ့ဇူလိုင်လအတွင်းတပ်မှထွက်ပြေးသွားခဲ့ခြင်းဖြစ်ပြီးစက်တင်ဘာလ29ရက်နေ့ညခွန်းနာရီအချိန်မှာရှမ်းပြည်နယ်တောင်ပိုင်းလွိုင်းလင်းမြို့နယ် ပင်လုံမြို့ရက်ွက်တဲ့လမ်းမတော်လမ်းတွေရှိစိန်နန်းတော်မော်တယ်အနီးမှာဖမ်းဆီးရရှိခဲ့ကြောင်းသူ့ကိုစစ်တပ်ရဲ့တရင်အချက်လက်တွေMMDAA ထံကိုပေါက်ကြားစေတယ်ဆိုတဲ့ဆိုဆွဲချက်တွေနဲ့ပတ်သက်ပြီးစစ်ဆေးမှုတွေလှုပ်ဆောင်နေကြောင်းသိရှိရပါတယ်စစ်တပ်ကတော့အပတ်စဉ်50တောင်ကျောင်းစဉ်အသက်56နှစ်အရွယ်ဒုတိယပုံမှုကြီးညီညီထွန်းကိုပင်လုံမြို့ဝန်တင်တပ်ရင်နှစ်မှာဖမ်းဆီးချုပ်နှ
တက်တီတက်လို့အချက်လက်တွေပေးခဲ့သလားတက်ဆက်တွေရေစနစ်ရဲ့လျှော်ဝဲဆက်တွေရေကုတ်တွေကိုပေးခဲ့သလားဆိုတာကိုစစ်စစ်မေးမြန်းနေပါတယ်အဲ့ဒီစစ်စစ်ချက်အပေါ်မူတည်ပြီးတော့အရေးယူမှုတွေထပ်တိုးပါလိမ့်မယ်အခုကတော့သူကမိမိရဲ့တက်စကန်ကိုစွန့်ခွာတာဖြစ်လို့တက်မရော at ဥပဒေပုံမှာ35ကအရာကတော့အရေးယူခံရမယ်အဲ့ဒီပုံမှာကတည်ရန်အထီချလို့ရတယ်လို့တက်တရင်ရင်မြစ်ကပြောဆိုပါတယ် ထောင်900အစကိုခုနှစ်တက်မရော့အက်ဥပဒေပုံမှာ35ကမှာအဲ့ဒီအက်ဥပဒေကိုလိုင်းနာရသူတအူးဟာမိမိကိုလွှဲအပ်ထားတယ်ဒါပေမဲ့မိမိကာကွယ်ခုခံဖို့တာဝန်ဝတ္တရားရှိတဲ့မျိုးဆောင်တက်စကန်ခံတက်တာဝန်ကြရနေရရေရင်ဒါမှမဟုတ်ကင်းတခုခုကိုရှက်ွယ်ကောင်းစွာစွန့်ပြင်ရင်ဒါမှမဟုတ်ပေးအရင်ဒါမှမဟုတ်အဆိုပါပြုလုပ်မှုတွေအနက်ပြုလုပ်မှုတခုခုကိုကျူးလွန်ဖို့တက်မှုတအူးကိုလကောင်းတခြားသူတအူ
ထိုက်တင်စီရမယ်လို့ပြတင်းထားကြောင်းသိရှိရပါတယ်အဆိုပါတက်မရောအက်ဥပဒေပုံမှာ32ကနေရှမ်းပြည်နယ်မြောက်ပိုင်းလောက်ကမ်းမြို့နယ်မှာ Now that the end of all Nene, Yakan be Mount Domu Nema Shinide, Sikamsi, Nakaka, Nasakan Abawim, a Zampa Sikamsi, Legend, Tasakan Alongo, the Kumajan, Tain by Yaji, a dread to Sidigo, a Shane Homian, then Doma Pijam, Yakan Tado, Ega, a Tibetopian Hari Lo, the Nayashi Barishim, E. and Nene, Mount Domu go along some Tain by Yashi for a dread, Mu a drink, a single year to a baby, Taita Sao, Lune in the Choma, to a bee, Bongo, Lumyam Lady, Sikamsi, the boy winning, Sitting and Sendine, ERSE, RSO, ERE, Lenakainigo, Lilan Shen and Leshi Jam Dishiawarim, Leshi Mount Domu Pima, the Kure Jan Shini, a Jampas Gamsi, Nakaka and Asakango, a beat that thing by Yaji, a dread to Sidengo, Sella a Shane Homian Dendo Mapita, a la to Araka Dida Dwenshi, Ega, a beat that thing by Po Jan Shini Dide, maybe Pia Dide, Sitta Legend, Sakani Alongo, the Kumajan thing by Yaji, a dread to Sidigo, Sella a Shane Homian Sanga Doma Pita, Ega Jinatabarim. Let alone set them alarm as a child in him and as set a nine hours a minute a tamer. Your kind be ammune, Charles Aguachi, Raya, and now bear, Sigamsi, Kamaya, don't want Lisa Chow, Kamaya, don't have on a set on, Kamaya, don't have on a set net, and yenny, soup bomb tari. In Adia can pass it down to Google, Ega Takakea, Nanai Niba, a piano, pick and move your barkage on. Sigamsi, Tapama, a long alarm, Lenakayan, sit a don't sample see the chocolate, things see as she get down, Ega Subari. Allah do set them alarm a second in a minute, say Nai can't say money. And you need to, your money got thy web your barkage in here, and Niba Winjama, ten men to do thy web your barkage on. Sigamsi got a tea guy a jazz on the chone, now so do I get we. စစ်တပ်ရဲ့စစ်အုံဆောင်ပစ္စည်းလက်နက်ခဲရန်ချင်းနောက်အများပြားတို့ကိုထပ်မံသိမ်းစီရမိခဲ့ကြောင်းသိရှိရပါတယ်။အလားတူစက်တင်ဘာလ21ရက်နေ့မွန်လွဲ၃နာရီ၅၀မိနစ်ကနေမွန်လွဲ၃နာရီ၂၀မိနစ်အချိန်မှာဂွါမြို့နယ်ကြောက်ပစက်ရွာပဝင်းချင်းဂျိန်နလီကားလမ်းမအနီးတောင်ကုန်းမှာလင်းနှစ်နာရီကျော်ကြာအေအေနဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားခဲ့ကြောင်းလည်းရခိုင်စစ်ရဲတရင်ရဲ့မြစ
Now that the end above Nene, second Ziga, Nanga Yen, Nila, Yasu, Nemuri, Pilo Lubaga, Uso, Anna, Sompo, Luatalo, Amari, Zulong Kemu, Piemu, Zulong Kemurigo, Wenkama, Sunepo, Sanzamelo, Yabai Mahamini, now Tompema, Town Tamro, PSLF, DNL, Pioiso, when she do, Lui Uga, Pioza, like Dam, Tanayashi Varishim, Satemalana, Sachawi and Nima, second Ziga, Tolangi, Aquarigo, Lenna Zombi, Party Tambo, second Ziga, Wenbo, Paycota, Tobianza, Abo, DNLiga, Akulo, Tompian, Pioza, Kitchen, Pedelo. ดีอาบาริงสกางซีเยทอบเปลี่ยนจะมาและชีอเชิงตูรุอภัพพะกะโชยืนลาจินช่องในหมู่ม้าลาจินสิทธิ์ยีနိုင်ငံยีเนี่ยเนเมยีอะดีมาม้าสวาซ้นล้นไล่ยาจินโตจังพี่อาจงเนยาได้อเชิงนี้อะปอสกางซีตะพั่ววินิโกสိတ်แดเนี่ยเตนายีแผ่นดีมุผิดเดโลเมียนจังล้วยยีอูกะเปาะบาริง အဖက်ဘက်ကယူရင်းလာတယ်ရှုံးနေမှုတွေပုံများလာတဲ့အချိန်မှာတဖက်မှာလည်းသူဖိအားကြောင့်နေပါလာတဲ့သူကလည်းနဲလာတဲ့အတွက်ကြောင့်ပါတီလိုမျိုးနီလန်းကိုပဲပြန်သုံးတာဖြစ်တယ်ဒီနီလန်းကအခုမှတော့မဟုတ်ဘူးပေါ့နော်စစ်အစိုးရအဆက်ဆက်တက်လာတဲ့ဆက်အာဏာရှင်ခေါင်းဆောင်အဆက်ဆက်ကဒီနီလန်းကိုပဲကျင့်သုံးတာဖြစ်တယ်တဖက်မှာတော့ငင်းချမ်းရေးဖိတ်ခေါ်ပြီးတော့တဖက်မှာတော့ဖိအားပေးပြီးတော့မှအ
nilajedware, ayatati somuga pole nyabare lo, lui uga pio bare.
စစ်ကောင်စီဟာနိုင်ငံရေးဆွေးနွေးလိုကြောင်းဖိတ်ခေါ်ပြီးနိုင်ငံပိုင်းအကြမ်းမှာလာရှိုးမျိုးပေါ်ရှိပြည်သူလူထုနေထိုင်ရာနေရာတွေကိုလေကြောင်းပုံစံတိုက်ခိုက်ခဲ့ရာပြည်သူနှုတ်ဦးတေဆုံးပြီးကိုဝင်ဆောင်အပါဝင်6ဦးတန်ရာရှိခဲ့ကြောင်းသိရှိရပါတယ်စစ်ကောင်စီအနေနဲ့သူတို့ဖိတ်ခေါ်ချက်အတိုင်းဆွေးနွေးလိုပါကတည်ရန်လန်လေးအပါဝင်တော်လန်ရေးအဖွဲ့တွေကိုအကြမ်းဖက်ကျင်ညာ
ဒီလိုမျိုးဆိုရင်တော့စဉ်းစားဖို့ရှိပါတယ်လို့သူကဆက်ပြောပါတယ်။ ကျမတို့ကဆွေးနွေးဖို့အဲ့ဒီလိုမျိုးဆိုရင်တော့စဉ်းစားဖို့ရှိပါတယ်လို့သူကဆက်ပြောပါတယ်။ဒါအပြင်စစ်ကောင်စီထံမှငင်းချမ်းရေးကိုမျှော်လင့်စရာမရှိဘူးလို့လည်းပြောကြားကြောင်းသိရှိရပါတယ်။ဆေးရနာရှင်နေထံမှဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးငင်းချမ်းရေးတွေအမှန်တကယ်ရရှိနိုင်မှာမဟုတ်ဘူးလို့လည်းသူကဆိုပါတယ်။တီအန်အန်လီဟာ2019ခုနှစ်ရဲ့ပထမပိုင်းမှာစစ်ကောင်စီတပ်စခန်း80ကျော်နဲ့မြ
ဒီနေ့ကတော့ဒီပေါ်မျိုးနဲ့အခြေစိုက်စစ်ကောင်စီတပ်တွေကိုတောင်ခမ်းနယ်ဒီပေါ်မျိုးရှိစစ်တပ်လက်ကျန်စခန်းတွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိတယ်လို့လည်းတတင်းရရှိပါတယ်ရှင်။ နောက်ထပ်တဲ့တဲ့ရန်တပုတ်အနေနဲ့မန္တလေးတိုင်းမြင်းချံမြို့နယ်ရှိချေစေးကျေးရွာအနီးရှိတော်လိုင်းရေးတပ်ဖွဲ့စခန်းတစ်ခုကိုပြူစောတိနဲ့စစ်ကောင်စီတပ်တွေဝင်ရောက်တိုက်ခိုက်ရာပြူစောတိဆက်ရှိဦးတေဆုံးပြီးကားတွေနဲ့တင်ကံပြန်ထွက်ပြီးသွားကြရကြောင်းတော်လိုင်းရေးတပ်ဖွဲ့တွေထံမှတတင်းရရှိပါတယ်ရှင်။ယမန်နေ့စက်တင်ဘာလ29ရက်နေ့မနက် 9:00 မှာခွန်နနာရီကျော်ကြာအထိဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်မှဒရုန်းတွေအပြင်လေယာဉ်ကနေနှစ်ကြိမ်တိုင်းလာရောက်ပစ်ခတ်မှုတို့ကြောင့်တော်လိုင်းတပ်ဖွဲ့ရေးစုဝါပေးခဲ့ရကြောင်းသိရှိရပါတယ်။တိုက်ပွဲအတွင်စစ်ကောင်စီနဲ့ပြူစောတိ78ဦးခန့်တေဆုံးပြီး 4 week ကနေပြန်လည်တင်ဆောင်သွားကထိတိုက်တေဆုံးမှုများလာကြောင်းစစ်ကြောင်းပြန်လည်ဆုတ်ခွာသွားခြင်းဖြစ်တယ်လို့တော်လိုင်းတပ်ဖွဲ့တွေကဆိုထားပါတယ်။စစ်ကောင်စီဝါဒဖြန့် Telegram Channel တွေမှာတော့စစ်ကောင်စီတပ်နဲ့တီတာရွတ်မော်ဦးဆောင်တဲ့စစ်ကြောင်းဟာတော်လိုင်းတပ်စခန်တစ်ခုကိုဝင်ရောက်စီးနှင်သိမ်းပိုက်နိုင်ခဲ့တယ်လို့ရေးသားပြီးဝါဒဖြန့်ထားတာကိုတွေ့ရကြောင်းသိရှိရပါတယ်။စခန်စီးနှင်တိုက်ခိုက်ခံရချိန်မှာမြင်းချံခရိုင်အမှတ်1 3, 8 တယင်းနေမြင်းချံခရိုင်ပကဖာစွန်ရဲပြောက်ကြားတပ်ဖွဲ့ရဲကောင်ပြောက်ကြားတပ်ဖွဲ့အမှတ်815တယင်း PLA တပ်ဖွဲ့တွေမှာတပ်ကူတွေလာရောက်ပူးပေါင်းအင်အားဖြည့်တင်ပေးခဲ့ရာအရှိန်မြင့်တံပြန်ထိုးစစ်ဆင်ခဲ့ပြီး MPD တပ်ဖွဲ့ကိုအင်အားဖြည့်ပူးပေါင်းကူညီပေးတဲ့မဟာမိတ်တပ်ဖွဲ့တွေကိုအထူးပင်ကျေးဇူးတင်ကြောင်းဗိုလ်မိုက်ခဲကပြောကြားခဲ့တယ်လို့တတင်းရရှိပါတယ်ရှင်။ နောက်ဆုံးတဲ့တဲ့ပုံအနေနဲ့ထိုင်းနိုင်ငံရနောင်းအကျဉ်းထောင်ကနေပြစ်ဒဏ်ကျခံရပြီးတဲ့နောက်လွတ်ရက်စိတ်လို့နေရက်ပြန်ပို့ခံရတဲ့မြန်မာ129ဦးစစ်မှုထမ်းဖို့ဖမ်းဆီးခေါ်ဆောင်ခံလိုက်ရတယ်လို့မြန်မာအလို့သမားအရေးကူညီနေသူတွေထံမှတတင်းရရှိပါတယ်ရှင်။ရနောင်းခရိုင်အာနာပိုင်တွေကအမျိုးသမီးတွေအပါအဝင်မြန်မာ129ဦးကိုကော့တောင်းအာနာပိုင်တွေစီရေထံကို စက်တင်ဘာလ26ရက်နေ့မှာလွတ်ပေးခဲ့တာဖြစ်ကြောင်းသိရှိရပါတယ်။သူတို့အားလုံးကိုဒေသအာနာပိုင်တွေကနေရက်ပြန်မပို့ပဲ မြို့အားကစားခန်းမကနေကော့တောင်းမြို့အခြေဆိုင်ခြေလင်းတက်ရင်ခါလရ262ကိုခေါ်ဆောင်သွားတယ်လို့ရနောင်းမြို့အခြေဆိုင်မိတ္တတဟာယနိုင်ရေးကူညီမှုအတင် SAFWA ဥက္ကဋ္ဌကိုသားကျော်ကပြောပါတယ်။အခုကအခြေအနေတော်တော်ဆိုတာအစကတော့မိသားစုနဲ့တွေ့လို့ရသေးတယ်။အခုကအဲ့ဒီလိုမဟုတ်ဘူး။လာတာနဲ့အကုန်လုံးကိုဆွဲခေါ်သွားတာ။အစကဆိုရင်သူတို့စစ်ကောင်စီလိုအပ်တဲ့သူမှခေါ်တာလေ။ အခုပြန်ပို့ခံရတဲ့သူတွေဟာထိုင်းနိုင်ငံမှာအထောက်ထားမဲ့နေထိုင်လို့ဖမ်းဆီးခံရသူတွေအပြင်ရာဇဝတ်မှုတွေနဲ့ပြစ်ဒဏ်ကျခံပြီးသူတွေပါဝင်တယ်လို့လည်းသူကပြောပါတယ်။ရနောင်းခရိုင်လူဝင်မှုကြီးကြပ်ရေးဌာနထိုင်းနိုင်ငံစခန်မှာပြစ်ဒဏ်ကျခံထားရတဲ့မြန်မာနိုင်ငံသားတွေကိုလစဉ်အတုလိုက်ခွဲပြီးကော့တောင်းမြို့ကိုနေရက်ပြန်ပို့နေရဖြစ်ပါတယ်။ စစ်မှုထမ်းဦးရဲ့အသက်ဝင်ပြီးနောက်ပိုင်းရနောင်းအကျဉ်းထောင်ကနေပြစ်ဒဏ်ကျခံပြီးလို့နေရက်ပြန်ပို့ခံရတဲ့မြန်မာလူငယ်တွေကိုစစ်မှုထမ်းဖို့စစ်ကောင်စီကဖမ်းဆီးတာဒါနဲ့ဆိုရင်9ချိန်ခန့်ရှိပြီလို့ကိုသားကျော်ကဆိုပါတယ်။ဖမ်းဆီးခံရတဲ့အရေးအတွက်အတိအကျကိုတော့မသိရသေးဘူးလို့လည်းပြောပါတယ်။
ပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့မှာရန်နောင်းထောင်ကနေပြန်ပို့တဲ့တရ၅၀ကျော်ထဲကနှစ်ဆက်သုံးယောက်နဲ့ဩဂတ်လ9ရက်နေ့မှာပို့တဲ့တရ20ကျော်ထဲကလေးဆက်ရှိယောက်ကိုစစ်ကောင်စီတပ်ရဲနဲ့လူဝင်မှုကြီးကြပ်ရေးဌာနအဖွဲ့တွေပူးပေါင်းပြီးဖမ်းဆီးခဲ့တယ်လို့မျိုးခန့်တွေကပြောပါတယ်။အမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC ကအာဏာသိမ်းကာလမှာလူအုပ်ခွင့်ရေးချုပ်ဖောက်မှုတွေနဲ့စစ်မှုထမ်းဥပဒေကြောင့်ထိုင်းနိုင်ငံကိုထွက်ပြီးတင်းရှောင်လာကြတဲ့မြန်မာနိုင်ငံသားတွေကိုကုညီကယ်ဆယ်ပေးဖို့ထိုင်းအစိုးရကိုစတေမာလ၂၃ရက်နေ့မှာတိုက်တွန်းထားကြောင်းလည်းသိရှိရပါတယ်။ဒါ့အပြင်စတေမာလထဲမှာပဲအထောက်အထားမဲ့မြန်မာပြည်သူတွေကိုဖမ်းဆီးပြီးမြန်မာနိုင်ငံကိုပြန်ပို့နေတာဟာစစ်ကောင်စီဖမ်းဆီးဖိနှိပ်ခံဖို့